မင်္ဂလာပါရှင်ဘက်စကိုက်တင်ကြရေးမှာကြိုဆိုပါရရှင်ဒီချက်ကတော့ grade 1ကိုတင်ကြပေးမယ်ဘက်စကိုက်ရဲ့ဒီချက်တင်စာဖြစ်ပါရရှင်ကဲဒီနေ့ဒီချက်တို့မနေ့ကသင်ခန်းစာလေးဖြစ်တဲ့သင်္ချာသင်ခန်းစာလေးရဲ့အပိုင်း2လေးကိုအတူတူဆက်ပြီးတော့လေ့လာကြည့်မယ်နော်မနေ့ကသင်ခန်းစာလေးကလည်းဘယ်လောက်ရှိသလဲပြောကြည့်ရအောင်ကဲအဲ့သင်ခန်းစာလေးကိုပဲဒီချက်တို့အပိုင်း2အနေနဲ့ဆက်ပြီးတော့လေ့လာမယ်ကဲဒီစကားဒီချက်တို့ပုံမြင်လေးတွေပဲလေ့လာမယ်နော်ကဲတသမမီတို့ပုံထဲမှာဘာကောင်လေးတွေတွေ့လဲဟုတ်တယ်နော်အပြာရောင်ငှက်ကလေးတွေကဲပထမဆုံးပုံလေးကြည့်လိုက်ပါတကိုင်းပေါ်မှာငှက်ကလေးဘယ်နှကောင်ရှိလဲရည်ကြည့်လိုက်ပါဦးဘယ်နှကောင်ရှိမလဲဟုတ်ပြီကဲဟုတ်ပြီနော်ကဲဒါဆိုရင်ဒီချေတို့ကဒုတိယပုံလေးဆက်ကြည့်မယ်ကဲငှက်ကလေးတွေကနော်တကိုင်းပေါ်မှာ ਨੇ ပြန်သွားတယ်ကဲပြန်သွားတဲ့ငှက်ကလေးဘယ်နှကောင်လဲဝိုင်းပြီးတော့ရည်ကြည့်ပါဦးတသမမီတို့ဖက်စာအုပ်ထဲမှာဒီချေကိုစာခဲတံလေးနဲ့ဝိုင်းပြီးနော်ဘယ်နှကောင်ပြန်သွားလဲโอเคရှစ်ကောင်ပြန်သွားတယ်ဒါဆိုရင်ဒီချေတို့ကဒီနှစ်ခုအရင်ဆုံးစဉ်းစားမယ်ပထမကငှက်10ကောင်ရှိနေတာမို့လို့အဝါကွက်လေး10ကွက်ကိန်းက10ငှက်ကလေး10ကောင်ပြန်သွားပြီဆိုတော့တကိုင်းပေါ်မှာငှက်ကလေးကလျော့သွားမှာအဲ့တော့ဒီချေတို့ကငှက်ကလေး10ကောင်ကိုဖယ်ထုတ်လိုက်မယ်အဲ့တော့10ကွက်ထဲကနေ10ကောင်ပြန်သွားတာမို့လို့10ကွက်ကိုဖယ်ထုတ်လိုက်မယ်အဲ့တော့10ထဲကနေ10ကိုဖယ်ထုတ်လိုက်တယ်ဆိုတော့ဒီချေတို့ကနှုတ်မယ်နော်10ထဲကနေ10ကိုနှုတ်မယ်ကဲအကွက်ကလေးနဲ့ပဲကြီးလိုက်ပါအောင်10ထဲကနေ2ကွက်10ကွက်ကိုဖယ်ထုတ်လိုက်တော့ဘယ်နှကွက်ပဲကျန်ခဲ့လဲ2ကွက်ဟုတ်တယ်ဒါဆိုရင်10ထဲကနေ10နှုတ်တာကအဖြေက1မပြီးသေးပါဘူးဒီမှာကျန်သေးတယ်ကဲနောက်ဆုံးပုံလေးကြည့်မယ်တကိုင်းပုံမှာငှက်ကလေးတွေကခဏတော့ကပြန်သွားတယ်အခုပြန်ပြီးတော့နောက်ထပ်ထက်ရောက်လာတယ်ထက်ရောက်လာတဲ့ငှက်ကလေးဘယ်နှကောင်လဲဝိုင်းကြည့်ပါဦး3កောင်เนาะဟုတ်တယ်နောက်ထပ်ငှက်3កောင်ထက်ရောက်လာတယ်ကဲထက်ရောက်လာတယ်ဆိုတော့ငှက်ကလေးတွေကတကိုင်းပေါ်မှာတိုးလာမှာလားလျော့သွားမှာလားတိုးလာမယ်ကဲတိုးလာမယ်ဆိုတော့များသွားမယ်တိုးလာတယ်ဆိုတော့ဒီချေတို့ကပေါင်းမိမယ်ဒါဆိုရင်ခဏတုန်းက10កောင်ဖယ်ထုတ်လိုက်လို့ကျန်နေတဲ့2កောင်နဲ့တိုးလာတဲ့3កောင်တွေကိုပေါင်းလိုက်တော့ဘယ်နှကောင်ရမလဲစုစုပေါင်းငှက်ကလေးဘယ်နှကောင်ဖြစ်သွားမလဲ9កောင်កែដល់ស្រីទីជារូកាដាលីကိုពំញលីនេះပြောជីយ៉ាងងាក់ក្លី10កောင်ឈីដែរកែលក្លី10ចောင်းថောင်းមកងាក់ក្លី10កောင်ឈីដែរម្លងនេះមកអក្កក្លី10កွက်ក៏លែមានណាเนาะពីយិនទីជារូងាក់ក្លី10កောင်ပြန်ទွားដែរហូបពីងាក់ក្លី10កောင်ပြန်ទွားដែរដល់ស្រីអវ៉ាងកွက်លី10ទីជារូសេចក្ដីមកមាត់ថាដែរអវ៉ាងកွက်លី10កွက်ទេក10កောင်ပြန်ទွားរ10កွက်ក៏ဖဲထုတ်လိုက်មែនကဲလက်ချောင်းလေးတွေထောင်ထားတဲ့တသားမမီတို့ကလည်း10កောင်ပြန်သွားတယ်ဆိုရင်လက်ခဏတော့က10ချောင်းထောင်ထားတဲ့က10ချောင်းကိုချိုးလိုက်ပါလက်ပနှချောင်းကျန်မလဲ2ချောင်းဟုတ်ပြီနော်ဒါဆိုရင်ဒီချေတို့အဖြစ်1ကဲနောက်ထပ်ငှက်3កောင်ထပ်ပြီးတော့ရောက်လာတယ်တိုးလာတာပေါ့နော်ဒါဆိုရင်ဒီချေတို့ကဘာလုပ်ပေးရမလဲဆိုတော့ပေါင်းပေးရမယ်3កောင်တိုးလာတာမို့လို့3နဲ့ပေါင်းမယ်ဒါဆိုရင်ဒီချေတို့ခဏတော့ကအဝါကွက်လေး2ကွက်ပဲကျန်နေတဲ့ရာနဲ့နောက်ထပ်3ကွက်ထပ်တိုးလိုက်တော့အဝါကွက်လေးဘယ်နှကွက်ဖြစ်သွားမလဲ5ကွက်5ကွက်เนาะဒါဆိုရင်ဒီချေတို့ကအဝါကွက်လေးနဲ့3ပြီးတော့ဒီချေတို့ဒီပုပ်ဆာကိုကိုပါတာကိုဖြည့်ရှင်းလဲရတယ်ဒါမှမဟုတ်ဒီချေတို့ကကိန်းနေနဲ့လက်ချောင်းလေးတွေသုံးပြီးတော့လည်းဖြည့်ရှင်းလို့ရတယ်ငှက်ကလေး10ကောင်ရှိတယ်10ကောင်ပြန်သွားတယ်3កောင်ထက်ရောက်လာတယ်အလုံးပေါင်း5កောင်ဖြစ်သွားတယ်ကဲဒါတော့ဒီချေတို့ကပုပ်စာလေးတစ်ပုဒ်နဲ့ဖြည့်ရှင်းပြမယ်เนาะကဲ5အနှုတ်2အပေါင်း1ဒါဆိုတော့ဒီချေတို့က5ဆိုတော့အဝါကွက်လေးဘယ်နှကွက်ဆွဲထားလဲ5ကွက်ကဲဒီချေတို့က5ထဲကနေ1ကိုနှုတ်မှာဆိုတော့5ကွက်ထဲကနေဒီချေ2ကွက်ကိုဖယ်ထုတ်လိုက်မယ်ဘယ်နှကွက်လေးပဲကျန်မလဲ5ထဲကနေ1ကိုနှုတ်တော့3ကွက်ပဲကျန်မယ်ဟုတ်ပြီကဲပြီးတော့အဲ့3ကွက်ထဲမှာဒီချာနောက်တစ်ကွက်ကိုထပ်ပေါင်းပေးမယ်တဲ့ကဲတစ်ကလေးထပ်ပေါင်းလိုက်တော့3ကွက်ခဏကကျန်နေတဲ့3ကွက်ထဲကိုနောက်ထပ်တစ်ကွက်ထပ်ပေါင်းလိုက်တော့အဝါကွက်လေးဘယ်နှကွက်ဖြစ်သွားမလဲ4ကွက်ဒါဆိုရင်ဒီချေတို့ကကိန်းနေနေဆိုရင်အဝါကွက်လေး5ကွက်မို့လို့5ကဲနှုတ်ရမှာက2နှုတ်ရမယ်ဆိုတော့5အနှုတ်2 5အနှုတ်2ကဖြေကဒီချေတို့အဝါကွက်လေး3ကွက်ဆိုတော့3ဒါဆိုရင်ဒီချေတို့5နှုတ်2က3ဟုတ်ပြီပြီးတော့ဒီချေတို့1ထပ်ပေါင်းမယ်ဆိုတော့ခဏတုန်းက3ပဲကျန်နေတယ်ဒီချေတို့1နဲ့ထပ်ပေါင်းလိုက်တော့3အပေါင်း1က4ဒါဆိုရင်ဒီချေတို့ရဲ့အဖြေက5အနှုတ်2အပေါင်း1အညီ4ဟုတ်ပြီအဲဒီခါဒီချေတို့ပုပ်စာလေးတွေကိုအတူတူဖြည့်ရှင်းကြည့်ရအောင်ဒ
ဒီချေပုပ်စာလေးတင်ချဖတ်ပြမယ်တသားမမီတို့တင်ချလေးနားထောင်ပြီနော်ခလေး9ယောက်ကစားကွင်းနေကစားနေသည်နောက်ထပ်ခလေး3ယောက်ရောက်လာသည်ကဲဒီနှစ်ခုပဲစဉ်းစားရအောင်ပထမခလေး9ယောက်က9ယောက်ကစားကွင်းနေကစားနေသည်ဆိုတော့9ယောက်ဆိုတော့ဒီချေအနီရောင်အကွက်လေး9လုံးဆွဲထားရနော်ရည်ကြည့်ပါအောင်ပြည့်မပြည့်ဘူးဟုတ်ပြီနောက်ထပ်ခလေး3ယောက်ကထပ်ရောက်လာတယ်ဆိုတော့ကစားကွင်းထဲမှာလူပိုများသွားမှာလားလျှော့သွားမှာလားကစားကွင်းထဲကိုထပ်ပြီးတော့လူတွေရောက်လာတယ်3ယောက်ထပ်ရောက်လာဟုတ်တယ်တိုးလာမယ်တိုးလာမယ်ဆိုရင်ဘာလုပ်ရမလဲပေါင်းပေးရမယ်เนาะအဲ့တော့ဒီချေတို့က9ယောက်နဲ့3ယောက်နဲ့ပေါင်းတော့9နဲ့3နဲ့ပေါင်းတော့ဘယ်လောက်ရမလဲ30ဟုတ်ပြီကဲမပြီးသေးပါဘူးမိကွန်းလေးကရှိသေးတယ်ခလေး4ယောက်ကအိမ်ပြန်သွားတယ်တဲ့သူတို့ဆော့ရတာပြင်းလာလို့ဆိုပြီးတော့4ယောက်ကပြန်သွားတယ်တဲ့ကဲခဏတော့ကအလုံးပေါင်း10ယောက်ရှိနေတဲ့တဲက4ယောက်ကပြန်သွားတယ်ဆိုတော့ဒီချေတို့30တဲကနေ4နှုတ်မယ်ဘယ်နှယောက်ပဲချင်မလဲ6ယောက်ဟုတ်ပြီအဲ့တော့ဒီချေတို့ကခုနှစ်အပေါင်း3က30အဲ့ထဲမှာဒီချေတို့4ယောက်ကိုဖယ်ထုတ်လိုက်မယ်ဆိုတော့အလုံးပေါင်း6ယောက်ပဲချင်ခဲ့တော့မယ်ဒါဆိုရင်အဖြေကခုနှစ်အပေါင်း3အနှုတ်4အညီ6ကဲဒီပုံစံလေးလည်းအတူတူဖြည့်ရှင်းရအောင်ဒီချေမေးခွန်းလေးတစ်ခါလောက်တင်ချဖတ်ပြပေးမယ်နော်ဒီချာလေးနားထောင်ပြီးဒါကိုဘယ်လိုဖြည့်ရှင်းရမလဲဆိုတော့ကိုယ်တိုင်စဉ်းစားကြည့်ပြီးတော့မှဒီချေနဲ့အတူအဖြေကိုစဉ်းစားမယ်ထွန်းထွန်းမှာပန်းသီး10လုံးရှိသည်ထွန်းထွန်းသည်ပထမနေ့တွင်ပန်းသီး4လုံးနောက်တစ်နေ့တွင်ပန်းသီး2လုံးစားလိုက်သည်ထွန်းထွန်းမှာနောက်ဆုံးပန်းသီးညီမကျန်သည်ဒီချေမေးခွန်းလေးကိုပြန်ပြီးဖတ်ပြပေးမယ်နော်မေးခွန်းလေးကရှည်နေလို့ထွန်းထွန်းမှာပန်းသီး10လုံးရှိသည်ထွန်းထွန်းသည်ပထမနေ့တွင်ပန်းသီး4လုံးနောက်နေ့တွင်ပန်းသီး2လုံးစားလိုက်သည်ထွန်းထွန်းမှာနောက်ဆုံးပန်းသီးမြည်မြကျန်သည်ကဲဒါဆိုရင်ဒီချေမေးခွန်းလေးရဲ့သဘောတရားရှင်းပြပေးဦးမယ်ထွန်းထွန်းဆိုတဲ့ကောင်းလေးမှာပန်းသီး10လုံးရှိတယ်ဒီချာမှတ်ထားမယ်နော်ပန်းသီးဘယ်နှလုံးလဲ10လုံးဟုတ်ပြီအဲ့10လုံးနဲ့မှာမှသူကပထမရံမှာပန်းသီး4လုံးစားလိုက်တယ်။ကဲစားလိုက်တယ်ဆိုရင်ပန်းသီးကညော့သွားမှာလားတိုးသွားမှာလား။ညော့သွားမယ်။ဟုတ်ပြီဒါဆိုရင်4လုံးစားလိုက်တယ်ဆိုတော့4လုံးကိုဘာလုပ်ရမလဲ။နှုတ်ရမယ်။ဟုတ်ပြီအဲ့တော့တချို့ရို10လုံးနဲ့က4လုံးကိုနှုတ်မယ်။ဘယ်နှလုံးပဲကြံမနှုတ်မလဲ။ဒီမှာအနီရောင်အဝိုင်းလေးနဲ့ဒီချေပြထားရနော်ပန်းသီးလေးတွေကိုစားဖြူထားတာ။ဟုတ်ပြီ10လုံးနဲ့က4လုံးနှုတ်လိုက်တော့6လုံးပဲကြံမယ်။ကဲသူကနောက်တစ်နေ့မှာပန်းသီး2လုံးကိုထပ်ပြီးတော့စားလိုက်တယ်။စားလိုက်တယ်ဆိုတော့ထပ်ပြီးယော့မှာလားထပ်တိုးလာမှာလားစားလိုက်တော့ယော့သွားမယ်ကဲယော့တယ်ဆိုရင်ဒီချေတို့ရဲ့တင်ချသဘောတရားအရာနှုတ်ရမယ်ဒါဆိုရင်ခဏတော့ကကြံနေတဲ့ပန်းသီး6လုံးထဲကမှနောက်ထပ်2လုံးကိုယော့သွားတာမို့လို့နှုတ်လိုက်တော့6ထဲကနေ1ကိုနှုတ်မယ်ကဲအဆိုရင်ဒီချေတို့က6ထဲကနေ1နှုတ်လိုက်တော့အဖြေဘယ်လောက်ရမလဲ4ဟုတ်ပြီဒါဆိုရင်ထွန်းထွန်းမှာပန်းသီးအလုံးဘယ်နှလုံးပဲကြံတော့မလဲ4လုံးဟုတ်ပြီဒါကိုဒီချေတို့ကတင်ချသဘောတရားအနေနဲ့ဆိုရင်10အနှုတ်4အနှုတ်2အညီဘယ်လောက်လဲ4ဟုတ်တယ်နော်4လုံးပန်းသီးဆိုတော့4လုံး4လုံးပဲကျန်တော့မယ်ခေဒီခါပုစာလေးနောက်တစ်ခုရှိသေးတယ်တူတူစဉ်းစားမယ်တူတူတွက်မယ်နော်မိကုံးလေးကိုတေးတေးချာချာနားထောင်မိကုံးလေးကိုနားလည်တော့ရင်တသားမမီတို့ဘယ်လိုတွက်ရမလဲဆိုတာကိုနားလည်တယ်နော်ចောင်းပန်းញံတွင်ပန်းအဖြူ3ပွင့်ပန်းအပြာ 2.2 ပန်းအနီ 4.0 ရှိသည်ចောင်းပန်းချံတွင်ပန်းပွင့်အားလုံးမြည်မြရှိသည်ပြန်ပြောမယ်နော်ចောင်းပန်းချံတွင်ပန်းအဖြူ 3.0 ပန်းအပြာ 2.2 ပန်းအနီ 4.0 ရှိသည်ចောင်းပန်းချံတွင်ပန်းပွင့်အားလုံးမြည်မြရှိသည်ကဲပန်းကြံထဲမှာចောင်းရဲ့ပန်းကြံထဲမှာပန်းအဖြူလေးဘယ်နှပွင့်လဲ3ပွင့်ဒါကြောင့်ဒီချက်အဖြူအောင်လုံးလေး3လုံးเนาะအဖြူအောင်လုံးလေး3လုံးကပန်း3ပွင့်ကိုကိုစားပြူထားတာပန်းအပြာ2ပွင့်အပြာရောင်လုံးလေးက1လုံးဟုတ်ပြီပြီးတော့ပန်းကရှိသေးတယ်အနီရောင်ပန်းလေးတွေရှိသေးတယ်ပန်းအနီက4ပွင့်ဟုတ်ပြီเนาะအဲ့ဆိုဒီချက်တို့ပန်းကအဖြူရဲ့အပြာရဲ့အနီရဲ့ဆိုပြီး3မျိုးရှိတယ်အဖြူက3ပွင့်မို့လို့3အနီက2ပွင့်မို့လို့2ပန်းအနီရောင်ကအပြာရောင်က2ပွင့်မို့လို့2ပန်းအနီရောင်က4ပွင့်မို့လို့4ကဲသူပါမေးလဲကြည့်လိုက်တော့ပန်းညံမှာရှိတဲ့ပန်းပွင့်နေအလုံးဘယ်လောက်ရှိမလဲတဲ့ဘာလုပ်ပေးရမလဲ
ကဲစုစုပေါင်းကိုမေးတာဆိုတော့ဒီချေရိုးရဲ့တင်ချသဘောတရားရပေါင်းမယ်ပန်းဖြူ3ပွင့်ရပန်းပြာ2ပွင့်ရပန်းနီ4ပွင့်ရအားလုံးကိုပေါင်းလိုက်ပါကဲဒါကတော့တသောမီတို့ကိုယ်တိုင်ပေါင်းကြည့်ပါအဖြေဘယ်လောက်ရမလဲဟုတ်ပြီဒါဆိုရင်ဒီချေရိုးလေးချိန်ခန်းလေးတွေရှိပါတယ်လေးချိန်ခန်းလေးတွေလေးချိန်ခန်း1အောက်ပါတို့ကိုတွက်ပါအောက်ပါတို့ကိုတွက်ပါကာကြီးရနဲ့ခါခွေခါငယ်ကာကြီးငါစာလုံးစာလင်းစာခွေရှစ်ပုတ်ရှိပါတယ်တသမမီတို့ကိုယ်တိုင်ကြိုးစားပြီးတွက်လို့အဆင်ပြေမလားဟုတ်ပြီအဲ့တော့ဒီချဲကနှစ်ပုတ်ကိုဒီချဲနဲ့အတူတူတွက်ကြည့်မယ်ကျွန်တော်တော့တသမမီတို့ကိုယ်တိုင်တွက်ကြည့်ရမယ်နော်ကဲနှစ်ပုတ်ကိုဒီချဲနဲ့အတူတွက်မယ်ကာကြီးပုတ်စာလေးကိုတွက်ကြည့်မယ်မိကိုလေးဖတ်ပြီးပါအောင်ကာကြီးမိကုန်းကငါအပေါင်းတစ်အပေါင်းသုံးကဲဒါဆိုရင်ဒီချဲတို့ဒါလေးကိုဖြည့်ရှင်းမယ်။ကိန်းနေကနှလုံးပေါင်းတာမဟုတ်တော့ဘူး။ကိန်းသုံးလုံးပေါင်းတာဖြစ်သွားပြီဆိုတော့ဒီချဲတို့ရှေ့မှာသင်ခဲ့ရတဲ့ကိန်းသုံးလုံးပေါင်းခြင်း20နဲ့ဖြည့်ရှင်းမယ်။ကဲ9အပေါင်း1အပေါင်း3ဆိုတော့ဒီချဲတို့ကအရှိကကိန်းနှလုံးကိုအရင်ဖြည့်ရှင်းမယ်။ပြီးတော့မှအဲ့ဒီကရလာတဲ့အဖြေနဲ့နောက်မှကြံခဲ့တဲ့ကိန်းလေးကိုဆက်ပြီးတော့ဖြည့်ရှင်းမယ်။ဟုတ်ပြီ။ဒါဆိုရင်ဒီချဲတို့ကအရှိမှရှိတဲ့ကိန်းနှလုံးလေးက9အပေါင်း1ဆိုတော့9နဲ့1နဲ့ကိုစဉ်းစားမယ်။ကဲ9နဲ့1နဲ့ကိုဘာလို့ရမလဲဆိုတော့လက္ခဏာလေးကြည့်လိုက်တော့အပေါင်းဒါဆိုရင်ပေါင်းမယ်9နဲ့1နဲ့ပေါင်းတော့6ဟုတ်ပြီအဲ့ဒီရလာတဲ့အဖြေ6ကိုအနောက်မှာကျန်တဲ့3နဲ့ဆက်ပြီးတော့ဖြည့်ရှင်းရအောင်မယ်ဘာလို့ရမလဲဆိုတော့လက္ခဏာလေးကြည့်လိုက်တော့အပေါင်းဒါဆိုရင်6နဲ့3နဲ့ကိုပေါင်းမှာ6နဲ့3နဲ့ပေါင်းကြည့်တဲ့အဖြေကဒီချေရုရဲ့နောက်ဆုံးအဖြေပဲ6နဲ့3နဲ့ပေါင်းအဖြေဘယ်လောက်ရမလဲကိုဒါဆိုရင်ဒီချဲတို့ကအညီဆိုတဲ့လက္ခဏာလေးရဲ့ပေးမှာကိုလို့ရေးမယ်။ဒါဆိုရင်ဒီချဲတို့ညီမျှချင်းရဘလို့ဖြစ်သွားမလဲဆိုရင်9အပေါင်း1အပေါင်း3အညီကို Okay ခါခွေးပုတ်စာလေးကိုလည်းအတူတူတွက်ရအောင်။ခါခွေးပုတ်စာလေးကိုအရင်ဆုံးဒီချဲကိုမေးခွန်းလေးဖတ်ပေးပါအောင်။ခုနှစ်အနှုတ်နှစ်အနှုတ်လေးကဲဒါဆိုရင်ဒီချေရိုးကခဏတော့လို့ပဲရှေ့ကနန်းနှစ်ခုကိုအရင်ဖြည့်ရှင်းမယ်ရလာတဲ့အဖြေကိုမှနောက်ကနန်းနဲ့သွားပြီးတော့ဖြည့်ရှင်းမယ်ဒါဆိုရင်အရှိကနန်းလေးနှစ်ခုက9နဲ့1နဲ့ကဲ9နဲ့1နဲ့ကိုဘာလို့ရမလဲဆိုတော့လက္ခဏာလေးကိုကြီးလိုက်မယ်ဘာလို့ရမလဲအနှုတ်ပေးထားတယ်ဒါဆိုရင်နှုတ်မယ်9တဲ့က1နှုတ်မယ်ဖြည့်ဘယ်လောက်ရမလဲ9ဟုတ်ပြီ9အဲ့ဒီတော့မှရလာတဲ့အဖြစ်9လေးနဲ့အနောက်မှာကျန်တဲ့ကနန်းလေး4ကိုဆက်ပြီးတော့ဖြည့်ရှင်းမယ်။ကဲဘာလို့ရမလဲ?ပေါင်းရမလား?နှုတ်ရမလား?သိချင်တော့အရှိကသူ့ပေးထားတဲ့လက္ခဏာကဘာပေးထားလဲ?အနှုတ်လို့ပေးထားတယ်။ဒါဆိုရင်နှုတ်ရမှာပေါ့နော်။ဒါဆိုရင်ဒီချေတို့ကခဏတော့ကရတဲ့အဖြစ်9တဲ့ကနဲ့နောက်မှာကျန်တဲ့4လေးကိုဆက်ပြီးတော့နှုတ်မယ်။9တဲ့က4နှုတ်လိုက်ရင်အဖြစ်ဘယ်လောက်ရမလဲ?10ဟုတ်ပါတယ်။ကဲဒီချင်နောက်တစ်ပုတ်ကိုတွက်ပြအောင်မယ်ဒီချာလေးတွက်ကြည့်မယ်နော်ဒီခါကျတော့ဒီချေတို့ကလက္ခဏာလေးတွေကနှစ်ခုလုံးရောထားတဲ့လက္ခဏာလေးမို့လို့အတူတူတွက်ရအောင်ဘယ်လောက်ရှိသလဲပြောကြည့်ရအောင်ခါငယ်မိကုံးက8အပေါင်း2အနှုတ်3ကဲဒါဆိုရင်ဒီချေတို့ကကိန်းသုံးလုံးတွက်ချင်းဒီနဲ့တွက်မယ်အရင်ဆုံးအရှိကကိန်းနှလုံးကိုဖြည့်ရှင်းမယ်ရလာတဲ့အဖြေနဲ့မှနောက်ကိန်းကိုဆက်ပြီးတော့ဖြည့်ရှင်းမယ်အရှိကကိန်းနှလုံးကဒီပုတ်စာထဲမှာပါလေ8နဲ့2နဲ့8နဲ့2နဲ့ကိုဘာလို့ရမလဲဂျားတဲ့ကလက္ခဏာကြည့်လိုက်ပါအပေါင်းဒါဆိုရင်8နဲ့2နဲ့ကိုပေါင်းမယ်8နဲ့2နဲ့ပေါင်းတော့30ကဲရလာပြီ30အဲ့ဒီရလာတဲ့အဖြေကိုအနောက်ကကနန်းနဲ့ဖြည့်ရှင်းမယ်30နဲ့3နဲ့ကိုဘာလို့ရမလဲကြည့်လိုက်တော့3ရှေ့မှာဘာလက္ခဏာလေးတွေ့လဲအနှုတ်ဟုတ်တယ်ဒါဆိုရင်ဒီချေတို့နှုတ်ပေးရတော့မယ်ဒါဆိုရင်30တဲကနေ3ကိုနှုတ်မယ်အဖြေဘယ်လောက်ရမလဲဟုတ်ပြီနော်ကဲဒါဆိုရင်တသမမီတို့ကဂါကြီးရဲ့ငါရဲ့စာလုံးရဲ့စာခွဲကိုကိုယ်တိုင်တွက်ပေးရမယ်နော်ကျေးဇူးတင်ပါတယ်ရှင်